နာနေရန်ဝပြုချင်းယနေ့ကျွန်ုပ်တို့တက်တာနိုဝင်ဘာလ10ရက်စိတ်ဆွမ်းအားဒီရွေးချယ်ခြင်းဤဆွမ်းအားတင်တို့ဒီလောကီပုံတရံကိုမဆောင်ကြနှင့်ကောင်းမြတ်သောအရာနှစ်သက်ပွေသောအရာစုံလင်သောအရာဒီဟုသောဘုရားသခင်အလိုတော်ရှိသောအရာဒီအဘယ်အရာဖြစ်ဒီကိုတည်နိုင်မည်အကြောင်းစိတ်နှလုံးကိုအသိပြင်ဆင်၍ပုံတရံပြောင်းလဲခြင်းသို့ရောက်ကြလော့ယောမဩဝါဒစာအခန်းကြီး7အငယ်1သင်အားဖျားရှင်နှင့်ဝေးကွာစေနိုင်သောအရာသည်ပုံကန်ချင်းမှလွဲ၍အခြားမည်သည့်အရာများမရှိပါစိတ်ဆွမ်းအားသည်လူသားဇာတိပဂရိကိုအုပ်စု၏စိတ်ဆွမ်းအားမှန်ကန်ပါကကြံသောအစိတ်အပိုင်းအားလုံးမှလိတ်လာပါလိမ့်မည်စိတ်ဆွမ်းအားဆိုသည်မှာအယတာခံခြင်းတိန်းဆောင်းခြင်းတွင်မဟုတ်ဘဲလူသားများ၏ဖျားအားနားထောင်ခြင်းနားမထောင်ခြင်းကိုရွေးချယ်ခြင်းဆုံးဖြတ်ခြင်းအုပ်စုခြင်းဖြစ်ပါသည်စိတ်ဆွမ်းအား၏တကူးမှန်ကိုသင်မသိရှိပါကသင်အလွန်အန္တရာယ်ရှိနေပါပြီ။သင်ယုံကြည်လျက်အရာခတ်သိမ်းတို့ကိုဂတိပေးပါတော်လေ။သင်စိတ်ဆွမ်းအားကိုနေရာမှန်ကန်စွာမထရှိနိုင်ပါက။သင်ဂတိနှင့်ယုံကြည်ခြင်းတို့သည်တန်ဖိုးမရှိပါ။ယုံကြည်ခြင်းတိုက်ပွဲအားသင်စိတ်ဆွမ်းအားဖြင့်တိုက်ခိုက်ပါက။အောင်ပွဲခံမီမှတန်တရာကင်းရှင်းလှပါသည်။သင်စိတ်ဆွမ်းအားကိုယေရှုဖက်၌သာထားပါ။ထိုသို့သူ့ထံအနှံလိုက်သောအခါသူသည်တင့်ကိုတာဝန်ယူလိုက်ကသူ့အလိုတော်လက်လျှောက်စေရန်လှုံ့ဆော်လေ၏။တင်းဇာတိပဂရိအားသူ၏ဝိညာဉ်တော်မှအုပ်စိုးလေသည်။တင့်အတွေ့အခေါ်များသည်လည်းသူသည်အုပ်စိုးလာသည်။တင်းစိတ်နေစိတ်ထားစိတ်ခံစားခြင်းလူရင်စန္ဒစသည်တို့ပြောင်းလဲကုန်လိမ့်မည်။တင်းစိတ်ဆွမ်းအားကိုခရစ်တော်ထံအနှံလိုက်သောအခါတင်း၏အသက်သည်ခရစ်တော်နှင့်အတူဘုရားထံတော်၌ဟွက်ထားစေလေ၏။အထက်အရက်ကိုအုပ်စိုးနိုင်သောတကူတော်နှင့်ပေါင်းဆက်လာလေ၏။ဖျား၏တကူတော်သူတွေ့ကပ်စေသောခွန်အားတစ်ခုအသစ်တော်အသစ်တာနှင့်ယုံကြည်ခြင်းအသစ်တာတို့ရရှိလာလေ၏။သင်၏စိတ်ဆွမ်းအားကိုခရစ်တော်ထံဆက်ကပ်ကာဖျား၏ဝိညာဉ်တော်နှင့်ပူပေါင်းခြင်းမရှိဘဲမိမိကိုယ်ကိုမြင့်တင်ခြင်းဖြင့်အောင်မြင်ခြင်းမရရှိနိုင်ပါ။ငါမလုတ်တက်ဟုသောခံစားချက်မျိုးမထားဘဲငါလုတ်တက်ငါတက်ဆွမ်းသည်ဟုခံစားပါ။တင်ကျူစာလုဆောင်သမျှအရာရာ၌တန့်ရှင်သောဝိညာဉ်တော်မှကိုငီဆောင်မှလိမ့်မည်ဟုဖျားကတိတော်ရှိ၏။